ွက် TV ပရိသတ်ကြီးမင်္ဂလာပါ Sally Talk အစီအစဉ်ကနေကြိုဆိုလိုက်ပါတယ်စုမနိုးရဲ့ Sally Talk အစီအစဉ်ကနေအနုပညာရှင်တွေနဲ့တွေ့ဆုံပြီးတော့သူတို့ရဲ့လက်တလုံးအနုပညာလှုပ်ရှားမှုတွေသူတို့ရဲ့အကြောင်းတွေကိုတွေ့ဆုံမေးမြန်းတင်ဆက်ပေးလျက်ရှိပါတယ်ဒီအစီအစဉ်ကနေအခုတစ်ပတ်မှာဆိုရင်တော့ရုပ်ရှင်နဲ့ဗီဒီယိုသရုပ်ဆောင်ရွှေမုံရည်ဒီနဲ့တွေ့ဆုံပြခဲ့ပါတယ်ညီမလေးမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဟုတ်ပထမဦးဆုံးအနေနဲ့ညီမလေးရဲ့လက်တော်အမှုပညာလှူရှားမှုကြောင်းလေးပြောပြပေးပါဦးညီမအခုပေါ့နော်ဒီဗီဒီယိုကားလေးပြီးသွားလို့ရှိရင်ကားကြီးရိုက်မှာပါအဲ့ဒါကိုအောင်ရင်းလေးနဲ့မှဒရိုက်တာကိုစားမိပါဟုတ်အခုကဒါဗီဒီယိုပေါ့နော်ကိုသားဒရိုက်တာကိုစားနေပါဟုတ်ကိုရန်လေးရဲ့နောက်အုတ်တာကျော်ရဲ့ပေါ့နော်ဒါတိုက်ကတော့ရှူစင်းဒီကပြီးသွားရင်ညီမဘန်ကောက်သွားမယ်။သွားပြီးဘန်ကောက်မှာညီမ10ရက်လောက်ကြာမယ်။ကြာပြီးသွားရင်ဒါအပျော်သွားတာပါဘန်ကောက်က။အဲ့ဒါပဲပြန်လာရင်ညီမကလောတက်မယ်။တက်ပြီးကားကြီးရိုက်မယ်။အဲ့ကပြန်လာရင်တော့ရှော့ကားကြီး။ဟုတ်ဘယ်နှကားလောက်ရက်ဖို့ရှိသေးတယ်လဲညီမလေး။မေရတော့လက်ခံတာမသိဘူး။ဟုတ်ကဲ့ပါညီမလေး။ညီမလေးအနေနဲ့ပေါ့နော်။ဒီတရုပ်ဆောင်တဲ့နေရာမှာဒီရုပ်ရှင်ကားကြီးရိုက်တာရောဗီဒီယိုရိုက်တာရောမှာပေါ့နော်။ဟိုဘယ်လိုကွာခြားမှုရှိလဲ။အခုလက်တလို့ကတော့ဗီဒီယိုတွေတိတ်မရိုက်တော့ပါဘူးအဓိကလည်းကကိုရွှေတင်ကအကုန်လုံးတောင်းတဲ့ခါကျတော့ရိုက်ပေးဖြစ်တာပါနောက်ပိုင်းကကားကြီးရိုက်တာများတဲ့ခါကျတော့လေဟိုဗီဒီယိုနဲ့ကားကြီးကကျတော့ကားကြီးကကျတော့သူကနှစ်အချိန်တော့နည်းနည်းပေးရတော့နှစ်လောက်ကြာမှထွက်တာလေဗီဒီယိုကျတော့သူက3လောက်နေထွက်တာဆိုတော့အင်ဂျီဝဇာနဲ့ပတ်သက်ပြီးတိတ်ပြီးပြဿနာမရှိဘူးနောက်ကားကြီးကကျတော့သူကတနှစ်စာကိုကြိုပြီးအင်ဂျီကိုကြော်တွေးရဒီနှစ်မှာဒါပေါ်နေဒါဝတ်လို့မရအောင်နောက်တနှစ်စာကိုကြော်ပြီးဝတ်ရတာပေါ့နော်အဲ့လိုမျိုးလေးတော့ကွာခြားမှုရှိတယ်ဒီအနုပညာလောကမှာပေါ့နော်ညီမလေးကိုရွှေမုံရည်ဆိုပြီးတော့ဒီလိုမျိုးဖြစ်လာစေခဲ့တာကဘာများလဲမသိဘူးညီမလေးအဲပထမအဆုံးကအဓိကတော့ရွှေမုံရည်ဆိုပြီးတော့ဖြစ်လာစေခဲ့တာအနုပညာပြုခြင်းကြောင့်ပါဒါဒီလိုမျိုးဆရာကြီးကဆင်တင်ပေးလိုက်တယ်လို့မျိုးပြီးတော့သင်ပြပေးကားတွေခေါ်ရိုက်တဲ့ခါကျတော့ပေါ့ဒီအနုပညာပြုခြင်းရဲ့တပည့်ဖြစ်ခွင့်ရတယ်အရင်ဝမ်းသာအဲဒါကြောင့်မို့ရွှေမုံရည်ဆိုတာဖြစ်လာခဲ့တာပါအဲ့တော့ပထမအဆုံးဖြစ်လာခဲ့တဲ့ကားလေးကတော့တခင်ကြီးကျုံဆိုတဲ့ကားလေးပါရွှေမုံရည်ဆိုစသည်ခဲ့ကြတာပေါ့လက်တလုံးမှာညီမလေးကအနုပညာလှူရှားမှုတွေလည်းလုပ်နေရဆိုတော့ဒီပညာရေးနဲ့ပတ်သက်ပြီးတော့ညီမလေးဘာတွေဆက်ပြီးတော့လုပ်ဖြစ်ဖို့ရှိလဲပညာရေးကတော့ညီမအခုလက်ရှိကဆောင်းမွေးကဖြေလို့မရအောင်ဖြစ်နေတာဗာလဲဆိုတော့ဘောနော်ဒီကအဲ့ဒီဆောင်မဖြေမဲ့အခါကျမှအဲ့လိုကားကြီးတွေကားကြီးဖြစ်တဲ့ခါကျတော့လေကားကြီးကလည်းအလုတ်ကလည်းလက်ခံနာမင်းဖြတ်ဖို့ကျတော့မိတ်ပြတ်ပါလေဆိုတော့ဆောင်မိုးဝဲကိုနောက်မှပဲအေးစစ်စစ်ပြန်ဖြေတော့မယ်လို့စဉ်းစားထားတယ်။အဲ့လိုပေါ့နော်နောက်ကြမှာပေါ့အခုကတော့ရုပ်ရှင်ပဲရိုက်ပါအခုဆိုဒါဆိုလို့ရှိရင်တော့ရွှေမောကဒီဟိုအနုပညာဘက်ကိုပို့ပြီးတော့အာယုံဆိုင်ဖြစ်နေတာပေါ့နော်ညီမလေးအဲ့လိုပဲပြောရတော့မှာပေါ့နော်ဘာလို့ဆိုတော့ကိုကလည်းမဖြေရဟိုတစ်နှစ်ကျော်ဆိုတော့လေအခုဒီဂျင်မလုံးမှာပဲနည်းနည်းအာယုံဆိုင်ဖြစ်နေတယ်ပေါ့ဟုတ်ကဲ့ပါညီမလေးအခုပေါ့နော်ညီမလေးဟိုရိုက်မဲ့ရုပ်ရှင်အတွက်ကောညီမလေးအနေနဲ့ကြိုတင်ပြင်ဆင်မှုတွေဘာတွေလုပ်ထားပြီလဲဟိုကားကြီးအတွက်ကတော့ညီမအင်ဂျင်ဝင်စားတွေကြိုပြီးတော့လုပ်ထားတယ်အဲ့လိုမျိုးပေါ့နော်အဲ့ကားလေးကလည်းဟိုကြေးကြုံမိပြားတင်မြောက်ခြင်းဆိုတော့အဲ့ကားလေးတော်တော်ကောင်းပါတယ်ကားလေးဇက်ကတော်တော်ကောင်းဆိုတော့အဲ့ကားတော့လည်းအင်ဂျင်ကြိုခြင်းပြင်ဆင်မှုအခုတည်းကစားလုပ်လို့တော့လိုသေးတယ်ဒါပေမဲ့ကြိုပြီးတော့ပြင်ဆင်ထားတဲ့ခါကျတော့နောက်ကျရင်မှားရင်လည်းနည်းနည်းပဲမှားတော့ပါလိမ့်ဆိုတော့အဲ့လိုမျိုးတွေလုပ်ထားတယ်ကဲညီမလေးဟိုကဘယ်လိုမျိုးဇက်မျိုးလဲသိရပြီလားဇက်ကဘလိုမျိုးလဲဆိုတော့သူကသုံးဝင်ဆိုင်ဇက်ကလေးအဲ့လိုချစ်စရာလေးပဲချစ်စရာလေးနော်တနာစရာလေးအဲ့လိုရိုမန့်စ်ဒရာမာလေးအဲ့လိုအနုပညာရှင်တွေအတွက်ဆိုလို့ရှိရင်အကယ်ဒမီဟာဟိုလူတိုင်းရဲ့အမှတ်တိုင်တစ်ခုလို့လည်းပြောလို့ရတာပေါ့နော်အကယ်ဒမီကိုအနုပညာရှင်တိုင်းလိုချင်ကြတယ်ညီမလေးရောအကယ်ဒမီနဲ့ပတ်သက်ပြီးတော့အဲ့လိုလိုချင်တဲ့စိတ်ကလေးရောညှော်လင့်ချက်လေးရှိလားညီမလေးရဲ့ခံစားချက်လေးပြောပြပေးပါဦးအခုလောဆယ်တော့အကယ်ဒမီနဲ့ပတ်သက်ပြီးတိတ်မမျော်လင့်ပါဘူး။ဘာဖြစ်လို့လဲဆိုတော့ကအခုမှဟိုလူငယ်ပိုင်းကြီးနေဝါနုသေးတယ်လေ။ဝါနုရဲ့ခါကျတော့အဲ့လိုအကယ်ဒမီနဲ့ပတ်သက်ပြီးတော့ဘာမှလည်းမျော်လင့်ထားမှာမရှိဘူး။နောက်ပြီးတော့ကိုလက်ခံထားတဲ့အလုပ်တစ်ခုကိုတော့အကောင်းဆုံးဖြစ်အောင်အမြဲလုပ်တယ်။အဲ့ဒါပါပဲ။ဒါရှင်မုံဆရာကြီးတင်ပေးထားတာပါ။လိုပဲဖြစ်နေဖြစ်နေအဲ့လိုကိုလက်ခံထားတဲ့အလုပ်ကိုတော့အကောင်းဆုံးဖြစ်အောင်လုပ်တယ်။တာဝန်ယူနိုင်မှလုပ်။တာဝန်ယူနိုင်မလုပ်နဲ့။ဒါအဲ့လိုမျိုးပြောကြတယ်။ရှင်မုံရဲ့ဆရာ၅ယောက်ကအဲ့လိုပဲတင်ပေးတယ်။
ဒီအမှုပညာရှင်တွေကိုပေါ့နော်ဒီပြောရမယ်ဆိုရင်ညီမလေးနဲ့ပတ်သက်ပြီးတော့တချို့ပေါ့နော်ပရိသတ်တွေစီမှာဝေဖန်တာတွေလည်းရှိတာပေါ့နော်ရွှေမုံရည်တွေနဲ့ပတ်သက်ပြီးတော့ဒီလိုမျိုးဝေဖန်မှုတွေပါတယ်ရှိတာပေါ့အဲ့ဒီပုံမှာရောညီမလေးဘယ်လိုမြင်လဲအားပေးရပရိသတ်တွေကြတော့အားပေးလို့ကျေးဇူးများကြီးတင်ပါတယ်အားမပေးရပရိသတ်တွေရှိတယ်ဆိုတော့လေကိုယ်မှာလိုအပ်တာတွေရှိနေလို့တို့ကြည့်ရတာအဆင်မပြေလို့ဖြစ်ပါလိမ့်မယ်ဆိုတော့တို့လည်းတို့သဘောကျတဲ့အခါကျလို့ရှင်တော့ပြန်အားပေးလာမယ်လို့မျှော်လင့်ပါအဲ့လိုအားမပေးရပရိသတ်တွေအားပေးလာအောင်အကောင်းဆုံးဖြစ်အောင်ကြိုးစားနေတယ်အော်တချို့ကတော့ပြောကြတာရှိရပါတော့ညီမလေးဟိုပေါ့ညီမလေးကိုဟိုငယ်ရလဲငယ်သေးတယ်ဒါပေမဲ့တရုပ်ဆောင်တဲ့နေရာမှာပေါ့အဲအဲ့လိုမျိုးလူကြီးပုံစံဖြစ်တယ်ပေါ့အဲ့လိုမျိုးပြောတာတွေရှိတာပေါ့နော်ညီမလေးလည်းသိမှာပေါ့ဟုတ်ဟောဆိုကိုရီးယား character အခုကရှင်မုံ18နှစ်18နှစ်မှာအသက်20ကျော်တရုပ်ဆောင်အောင်ဆိုတော့အဲ့ character တော့ဝင်အောင်လုပ်အောင်ပါပဲဆိုတော့ဒါလူကြီးဖမ်းရတယ်ခါကြလို့ရှင်26 29 character ဖမ်းရတယ်မျိုးတွေတော့ရှိအဲ့ကြောင့်လို့ရှင် make up ကောစပင်ရောအကုန်ပြန်ပြန်ချိန်ရတော့အင်းညီဝစားလဲချင်တယ်အဲ့မဲ့26 29လေးရတယ်လူငယ်လို့ဝစ်ကြပါတယ်ဒါပေမဲ့ပြိတ္တအမြင်ကြတော့အဲ့ထဲမှာအဲ့လိုဝစ်လိုက်လို့ရှင်သူကငယ်တဲ့ပုံဖြစ်သွားမှာဆိုတော့ကိုရရရှင်နေမှာကျတော့ပြန်ပြီးထိန်ပြီးဝစ်ပေးရတယ်အဲ့လိုမျိုးဟုတ်ကဲ့ပါညီမလေးနောက်ဆုံးနေနဲ့ညီမလေးရဲ့ပြိတ္တတွေကိုညီမလေးကဘာများပြောချင်ပါလဲပြိတ္တကြီးအားလုံးအခုလိုမျိုးအားပေးရတဲ့ကျေးဇူးအများကြီးတင်ပါတယ်လို့ရှင်ကားကြီးရထွက်လာတဲ့ခါကျလို့ရှင်လည်းအစ်စ်ဖြစ်တဲ့အတွက်လိုအပ်တာတွေကတော့ရှိအောင်ပါပဲအဲ့တော့ဖြည့်ပြီးတော့ကြည်ပေးကြပါဒါပေမဲ့အကောင်းဆုံးဖြစ်အောင်လို့ကြိုးစားပါတယ်လို့ပြိတ္တကြီးခုလိုအားပေးရတဲ့ကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါဒီတစ်ပတ်မှာဆိုရင်တော့ရွှေမုံရည်ဒီနဲ့တွဲဆုံမင်းမြန်ဖြစ်ခဲ့တာလေးတွေကိုကြည့်ရှုပြီးတော့ Eleven Web TV ပြည်သက်ကြီးကသဘောကျနှစ်သက်လိမ့်မယ်လို့မျှော်လင့်မိပါတယ်။လာမယ့်အစီအစဉ်တွေမှာလည်းစုမုံကဘယ်အမှုပညာရှင်တွေနဲ့တွဲဆုံအောင်လဲဆိုတာကို Eleven Web TV ပြည်သက်ကြီးကစောင့်မျှော်ကြည့်ရှုပါအောင်နော်။စုမုံရဲ့အစီအစဉ်ကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။